မင်းသမီးဖြစ်ကြလို့အဖြိုးစင်ပွားကို Twitter စီမှာပေးဆက်ခဲ့ရဘူးတဲ့မွေးကို Channel B ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးကိုခုတကတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့မင်းသမီးဖြစ်ကြလို့အဖြိုးစင်ပွားကို Twitter စီမှာပေးဆက်ခဲ့ရဘူးတဲ့မွေးကိုအကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ပရိသတ်ကြီးမွေးကိုကတော့အနုပညာလောကတွေကိုမော်ရယ်ပွားကနေစတင်ဝင်ရောက်လာခဲ့သူလေးဖြစ်ပြီးတော့ဒီဥဆောင်မင်းသမီးဖြစ်တဲ့ YTK ကလည်းတော်တော်ကြာမြင့်ခဲ့ပြီလည်းဖြစ်ပါရဲ့နော်မိုးဆွာနဲ့မတည့်ရသူမရှိလောက်အောင်ဒီကိုလည်းနာမည်ကြီးခဲ့ပါတယ်သူမကကြာရစေဦးစကောင်းတဲ့ကိုလည်းပြပြောင်တိရုပ်ဆောင်နေခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါလေ။သူမကအလူတန်လေးကိုလည်းရရောသူဖြစ်ပြီးတော့မကြာကနဆိုသလိုလည်းဘုံကြီးတင်တဲ့တက်ကြီးရောတို့ကိုလည်းလှူဒန်းပေးလို့ရှိပါလေ။နာမည်ကြီးမင်းသမီးဖြစ်တဲ့မွေးကိုကအခုချိန်ဒီလည်းစမ်းကြမသွားပဲနဲ့အောင်မြင်နေစေမင်းသမီးတက်လက်ပဲဖြစ်ပါရဲ့နော်။အလုံးမြောက်အောင်မြင်မှုတွေများတော့ကိုပိုင်ဆိုင်တားအောင်ပဲမြမစည်းကြီးဆုံးမင်းသမီးတွေမှာတယောက်အပေါင်းအမယ်ဖြစ်ပါလေ။မွေးကိုကသူပေါင်းရင်တိရုပ်ဆောင်နဲ့ကော်ရတိုင်းကိုလည်းဇေယောကိုကနေပြီးတော့တိရုပ်ဆောင်တက်သူဖြစ်လို့အနုပညာနေပေတဲ့မှာလည်းချစ်ခင်သူတွေပေါ်များပါလေ။မွေးကွာပြပေါ်နေတဲ့သူဖြစ်ပြီးတော့သူတငယ်ချင်းနဲ့သူနာမရှိနေသူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါလေ။မွေးကွာကြာစီဥစကောင်းတဲ့ကိုလည်းပြီးပြောင်းတိရုပ်ဆောင်နေခဲ့လို့အနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါလေ။မွေးကွာလူတန်းလေးကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုလည်းဘုံကြီးတင်တဲ့တက်ကြီးရောတို့ကိုလည်းလူတန်းပေးလို့ရှိပါလေ။ပရိသတ်တွေကိုလည်းရန်ချစ်တဲ့မွေးကွာမကြာခဏဆိုသလိုပုံသက်လေးတင်ပေးရနဲ့လိုက်လွှင့်တာတွေကိုလည်းပြုလုပ်ပေးလို့ရှိပါလေ။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲမွေးကွာတက်ကြီးအဖွာတူကိုပတ်စပ်နေနဲ့စားစရာတွေလှူပေးရကိုပရိသတ်ကြီးဝမ်းရာကြီးလို့စပို့တော့သူမရဲ့ Facebook စာမျက်နှာတော်ပေါ်မှာလည်းဝေမျှတာခဲ့ပါရယ်ခင်ဗျာပရိသတ်တွေကလည်းထိုလူရက်ကလေးကိုတဆင့်ပြန်လေး share ချပြီးတော့မွေးကိုလည်းလူများရဲ့ချစ်ခင်မှုတွေကိုပို့မှုရရှိလာခဲ့ပါရယ်ဒီနေ့မှလည်းမွေးကိုနဲ့ပတ်သက်ပြီးတော့တတင်းလေးတစ်ခုက online ပေါ်မှာတော်တော်လေးကိုပေးအပ်ထားလို့နေခဲ့ပါရယ်တတင်းဒီကတော့တမတော်သားဆိုတဲ့ Facebook ကောင်ကနေပြီးတော့ပဲတင်ထားပဲဖြစ်ပါရယ်ခင်ဗျာငါတို့ပတ်ခေတုံးကပေါ့မွေးကိုရဲ့ video file လေးကိုကြည့်လိုက်ရသေးတယ် share ပဲမင်းသမီးဖြစ်ချင်လို့ပေးရနော်ဆိုပြီးလည်းပြောသေးတယ်ဟာလို့တင်ထားပဲဖြစ်ပါရယ်ဟုတ်ကဲ့ပါပရိသတ်ကြီးတတင်းလေးကတော့မွေးကိုမနာလို့လောက်ကြံတာလားတကယ်ပဲလားဆိုတော့အတိအကျမသိရသေးပါဘူးခင်ဗျာဟုတ်ကဲ့ပါအဆုံးလေးကြည့်ရှုပေးကြရပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်နှုတ်ပညာတရင်လေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြရအောင် channel ပြို subscribe လေးနေခဲ့ဖို့လည်းမမေ့နဲ့နော်